ကျွန်တော်တို့ဟာနေစဉ်ရရကိုပူပန်နေတတ်ကြပါတယ်အလုံးမှာလူကြီးကအစုမှာပြောမှာကလေးနေမကောင်းဖြစ်မှာအင်းနီနာခြင်းတွေကထင်သေးမှာစသဖြင့်ပူပန်မှုများစွာနဲ့နေစဉ်ဘဝကိုချက်တန်းနေကြပါတယ်တချို့တွေကဆိုရင်မင်းစိတ်မပူဘူးလားလို့ကိုယ်တတိမထားမိတာတော့တတိထားမိအောင်လုပ်ကြပါတယ်စိတ်ပူတယ်ဆိုတာကန်ဆိုးခြင်းကိုလက်ရက်ခေါ်တာပါပဲကျမကြီးကိုလည်းထိခိုက်စေပါတယ်ဒါဆိုရင် စိတ်မပူရတော့ဘူးလားလို့မိသရာရှိပါတယ်စိတ်ပူပန်မှုအကျင့်ကြီးကိုဖျောက်ပြစ်လိုက်ပါစိတ်ပူမယ့်အစားလုပ်ချင်ရှိရာကိုလုပ်လိုက်ပါအလုပ်မှာလူကြီးကစူမှာပြောမှာပူပန်နေမယ့်အစားကိုယ်အလုပ်တာဝန်ကိုတာဝန်ကြည့်ပြောင်းအောင်ယူဆိုင်ပြီးတော့လုပ်ပါကလေးနေမကောင်းဖြစ်မှာကိုပူပန်နေမယ့်အစားနေမကောင်းဖြစ်စေတဲ့အရာတွေကိုကာကွယ်မှုလုပ်ပါအင်းနီနာခြင်းတွေရဲ့အထင်သေးမှုကိုပူပန်နေမယ့်အစား အကျဉ်းသိက္ခာပြည့်စုံအောင်စောင့်ထိန်ပါစိတ်ပူလို့မယ်ဆိုရင်အခုချိန်မှာစိတ်ပူနေတာပါလေလို့ကိုကိုကိုမေးပါသိရင်ရှင်ရေးကိစ္စတွေကနည်းပြီးဘာမဟုတ်တဲ့ပြဿနာကိုစိတ်ပူနေပြီးတာတွေ့ရပါလိမ့်မယ်ပြဿနာဆိုတာကတော့ရှိနေမှာပါပဲဖြားနာတယ်ဆိုတာလည်းဖြစ်တတ်ပါတယ်အလုံးမှာလည်းလူကြီးကတော့စူမှာပြောမှာပါပဲဒါတုလို့ပဲလေတစ်ချိန်လုံးပူပန်နေပြီး ရုံးတကောင်လိုအရာရာကိုကြောက်နေရတဲ့ဘဝနဲ့တော့မနေသင့်ပါဘူးပြဿနာတွေအခက်ခဲတွေနဲ့တကယ်ကြုံတွေ့လာတဲ့အခါမှာလက်တွေ့ကြကြဖြေရှင်းပါလက်ငင်းဖြေရှင်းလို့ရတာကပါလေအခုလုပ်လို့ရတာကိုချက်ချင်းလုပ်ပါမနှက်ပြန်အတွက်ကိုတွေးပြီးပူမနေပါနဲ့ဘဝမှာပြန်ကြည့်မယ်ဆိုရင်မကြော်လွားနိုင်ခဲ့တဲ့အခက်ခဲဆိုတာမရှိပါဘူးတနည်းမဟုတ်တနည်းနဲ့တော့ကြော်လွားခဲ့ကြတာကြီးပါပဲ အခက်ခဲဆိုတာလေအသက်ရှင်နေသူတွေနေစဉ်တွေ့နေရမှာပါပူပန်နေလို့လေအခက်ခဲကိုကြော်လွားလို့မရပါဘူးဒီတော့မှတ်သားစရာအနေနဲ့ပူပန်နေမဲ့အစားလုံတဲ့နာကိုချက်ချင်းလုပ်ပါပူပန်မှုကိုဖြောင်းနိုင်ရင်ကြော်ရှင်မှုကကျောက်လာမှာပါ